အားလုံးဝင်မိကြပါခင်ဗျာဒီလေဒီ channel မှာမစင်များအားလုံးကိုကျွန်တော်တို့ဒီလေဒီ channel ကနေပြန်ပြီးတော့ကြိုဆိုပါရစေကျွန်တော်တို့ပေါ့နော်ခုတစ်ပတ်ပြီးသွားပြီးတော့ခုလနောက်လာမယ့်တစ်ပတ်ဖြစ်တဲ့24ရက်ပေါ့နော်24ရက်နေ့ကစပြီးတော့9ရက်တာတစ်ပတ်အတွင်းမှာဘယ်လိုမျိုးဖော်မြူလာလေးတွေပေါ့နော်ဒီကဲဆိုကျွန်တော်ကဆက်စင်ကျွန်တော်ရရှိလာတဲ့ဖော်မြူလာလေးတွေကိုကစားရမယ်ပြီးလို့ရှိရင်ဘယ်လိုမျိုးတော်ကောင်းတဲ့ဖော်မြူလာလေးတွေရှိတာလဲဆိုတာရယ်ကျွန်တော်တစ်ပတ်တာပေါ့နော်ဒါတော့ဝေကစားရမယ်ပရိလိုက်ပေါ့နော်စိုက်ပိုင်းအရာပေါ့နော်အကောင်းဆုံးလေးကိုပြည့်ခဲ့ပြီးတော့ထောက်လုပ်ပြီးတော့ဒီနေ့ဗီဒီယိုလေးမှာတင်ပြလိုက်ပါရခင်ဗျာပြီးတော့ကြည့်ရှုကြတဲ့မိတ်ဆွေများအားလုံးလည်းလိုက်ပြီးတော့ကြည့်ရှုပြီးမှာပေါ့နော်မိတ်ဆွေအကြိုက်နဲ့ဆက်ကြည့်ကြတဲ့အချက်တစ်ချက်ကိုရွေးချယ်ပြီးတော့အသုံးပြုပါလို့အကြံပြုပါခင်ဗျာအဲ့တော့ကျွန်တော်နံပါတ်၁ချက်တွေကကျွန်တော်ပြီးခဲ့တဲ့ဘက်မှာဆိုရင်3046ပဲပေါ့နော်ခဏလုံးလုံးပြောက်ခဲ့ပါခင်ဗျာဒီက346ခဏလုံးလုံးပြောက်ခဲ့တဲ့အတွက်ကြောင့်မို့လို့ခုလာမယ့်တစ်ပတ်မှာဇာတ်လို့ကတိနေနဲ့ကစားခြင်းနဲ့ဆိုလို့ပေါ့ပုံနာအရာကိုခဏလုံးလုံးပြောက်ခဲ့တဲ့အစင်းမှာရှိတဲ့အစင်းဥယျာဉ်နောက်တစ်ပတ်မှာဆိုရင်၄ပတ်ပြီးကိုမြုပ်ကစားပါပြီးပုံနာလေးရှိပါတယ်။နောက်ထပ်နံပါတ်2ခချက်ကတော့တစ်ခုံထွက်ပြီးတလေးအောင်မြုပ်ကစားပါလို့တခေါက်ကောင်းလေးပါ။ဒီရောနှစ်တော့မှနှစ်တော့ဒီတန်းရောင်လေးနဲ့အစင်းမှာထွက်ခဲ့တာဖြစ်ပြီးတော့နှစ်တော့ထွက်ပြီးနဲ့တခေါက်ကောင်းလေးနဲ့ဆိုခုံ6ပေါ့နော်မြုပ်ကစားပါပြီးပုံနာရှိပါတယ်ခင်ဗျာ။အဲနံပါတ်4ကတော့6ခုံပေါ့နော်6ခုံ6ခုံဆိုပြီးပြီးတော့ဒီဘက်မှာဆိုပြန်ကြလို့တောက်လျှောက်ရှိခဲ့တယ်။ခဏနဲ့ထွက်ခဲ့တယ်ပေါ့နော်။ဒီကလေးကြောင့်အခုလေးနဲ့မွေးကြစားမယ်ဆိုရင်4961အခုမြေကစားပါဒါတော့4961အခုဖြန့်လိုက်တယ်ဒီပေါင်း6ကွက်ပေါ့နော်နောက်ထပ်6ကိုဆင်း6ခုဆင်းပြီးပါရှင်ပတိအနေနဲ့ဆိုရင်တော့3ရပတိမြေကစားပါဆိုတဲ့ဖောင်းမြာလေးရှိပါတယ်ခင်ဗျာဒါတော့နံပါတ်6ချက်ကတော့68အားပေါ့နော်68ပြီးခဲ့တဲ့ဘက်ကတင်နာနေတောက်ကြမိတယ်မနက်ချင်းမှဆင်းခဲ့ပေါ့နော်ဒါတော့68ဆင်းပြီးဇာတ်လို့ပတိအနေနဲ့ဆိုရင်4ပတိမြေကစားပါဆိုတဲ့ဖောင်းမြာရှိပါမယ်နောက်ဆုံးနံပါတ်9ချက်ကတော့နှစ်နှစ်အပူဆင်းပြီးတော့လို့ရှိရင်တော့တောင်းရတဲ့အခွင့်အရေးကစားပါဆိုတဲ့ formula လေးရထားပါလေပေါ့နော်အဲ့တော့မိတ်ဆွေများအနေနဲ့ပတ်ဒီအနေနဲ့ပေါ့နော်ရေးချယ်ပြီးတော့ကစားခြင်းနဲ့ဆိုရင်ကျွန်တော်ညတော့လေးပတ်ဒီရယ်သုံးပတ်ဒီရယ်ဒီနှစ်မျိုးတွေကနေမှတစ်မျိုးကိုရေးချယ်ကစားခြင်းလို့ကိုတိုက်တွန်းပါအခင်ဗျာအဲ့တော့နောက်ထပ်အခွင့်အရေးနဲ့ဆိုရင်တော့လေးကိုချမှတ်တယ်3913အခွင့်အရေးပေါ့နော်ဒီနှစ်မျိုးတွေကနေချက်နှစ်တရာအခွင့်အရေးကိုရေးချယ်ကစားတော့ဒုက္ခကောင်းနေနေရတော့တလေးရယ်ခုံကိုရရှိပါမယ်ပြီးတော့မိတ်ဆွေများအားလုံးပဲဒါကတော့ဒီကနေ့တပတ်ထားတဲ့ကဏ္ဍလေးတွေကြောင့်ဒီခုတပတ်မှာတွေ့ရှိထားတဲ့ပေါ့နော်ဒီဖော်မူလာလေးတွေရှိထားတဲ့အစင်လာလေးတွေရှိထားတဲ့အချက်9ချက်ကိုစူးစိပြီးတော့မျိုးစီတို့ကိုတင်ပေးလိုက်တာရေးပေးထားတာဖြစ်ပါခင်ဗျာဒီတော့ second shot ဒီမျိုးစီများရေးထားနိုင်ပါတယ်နောက်ထပ်ပြပေးမှလေးကတော့ကျွန်တော်ရဲ့ site plan အရာရရှိထားတဲ့ပေါ့နော်တပတ်တာဇာတ်လို့ break down ဆောင်လေးကိုပြပြပေးပါမယ်ဇာတ်လို့ break down ကတော့ဒီခုတပတ်မှာ7 break ကိုမျိုးစီကြပါခင်ဗျာအစီအစဉ်တစ်ပတ်မှာကျွန်တော်ပြခဲ့တဲ့ break ဒီဘာ break လဲဆိုတော့3-5 break ပြီးဒီကြတဲ့ဘက်မှာ16 break ပြီးတယ်အရှိတဘက်မှာ35 break အရှိတဘက်မှာ35အရှိဘက်မှာ67ပေါ့နော်အဲ့တော့ break ပြီးခရဲဇာတ်တောင်းလျှောက်มาလေးတယ်ဖြက်ခဲ့တဲ့ဖောက်ခဲ့တဲ့အပြင်တို့မရှိဘဲနဲ့တောင်းလျှောက်အပတ်တိုင်းပေါ့နော်ဒီ break တိုင်းလေးကပြလာတဲ့ဆိုတာလေးကိုလည်းကျွန်တော်ဒီတင်ပြတယ်ပေါ့နော် break ကိုကစားကြတဲ့မင်းစင်များဆိုရင်တော့ပြီးပြတာဖြစ်မှာလို့ထင်ပါတယ်ခင်ဗျာအဲ့တော့ခုတစ်ပတ်မှာတော့ရရှိလာတဲ့ break ဒီ73 break ရှိပါမယ်ဒါတော့7 break နဲ့5ခွက်3 break နဲ့5ခွက်စုစုပေါင်း10ခွက်ပေါ့နော်အဲ့တော့ break ဒီတစ်လုံးကစားရမယ်အတူတူပဲဘရိတ်လိုင်းဘရိတ်နှစ်ခုကိုကစားမယ်ဆိုရင်ပတ်တိကလုံးစားပဲဖြစ်တဲ့အတွက်ကြောင့်မို့လို့မစီမားအနေနဲ့ပတ်တိကစားမလားဘရိတ်ကစားမလားဆိုတာလေးကိုလည်းမိမိတို့စိတ်ကြရွေးချယ်ကစားနိုင်ပါတယ်ဒီကျွန်တော်ရရှိထားတဲ့ဘရိတ်လိုင်းကတော့အပတ်တိုင်းပေါ့ကတစ်ပင်းမှမဖြတ်ပင်းနဲ့နှံလာခဲ့တဲ့ဘရိတ်လိုင်းအပင်လေးဖြစ်ပါတယ်ခင်ဗျာဒါဆိုအားလုံးပဲကျန်နေတဲ့ရလေးပေါ့နော်ဖော်မူလာလေးပဲကျန်နေတဲ့ဖော်မူလာလေးတိုင်ဆိုင်ရကျွန်တော်ရှားပေးထားတဲ့ဘရိတ်လိုင်းကိုကျန်နေတဲ့ဒီဘရိတ်လိုင်းကြီးပေါ့နော်မိမိကျန်နေတဲ့ရလေးကိုချက်ကစားပြီးတော့အလုံးမဲ့အစီအစဉ်ကံကောင်းများစွာယခုတစ်ပတ်မှာလည်းပေါကနေဖြစ်ပြီးစွာရှားရပြီးတော့ကစားနိုင်ကြပါပြီပေါကနေတဲ့ရရှိကြပါစေခင်ဗျာအဲ့တော့နောက်ဆုံးတစ်ချက်အနေနဲ့ပြောချင်တာလေးကတော့မင်းစင်ဟန်နေနဲ့ပေါ့နော်ကျွန်တော်ဒီမှာဒီလီကနားထုတ်ချင်တာလို့ဖြစ်ပြီးကော်မရှင်စာအကြောင်းပြန်ပြီးတော့တင်ကြည့်လို့ပဲဖြစ်ဖြစ်ဆက်တဲ့ခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီမှာဒီလီကနားများလာရထုတ်လို့ရတယ်ကော်မရှင်အကြောင်းများလည်းပြန်ပြီးတော့တင်လို့ရပါတယ်ခင်ဗျာဆက်တယ်ရမယ့်ဘာသာဖုန်းနံပါတ်3998960000ကိုမှာဖြစ်ပါတယ်ခင်ဗျာဒီဘာသာဖုန်းနံပါတ်ကလေးကလည်းကျွန်တော်ဟိုလုံလောက်စာလုပ်တဲ့နေမှာရခုချိန်ကားဖြစ်မပြောင်းလဲပဲအတုံးကြီးလောက်တန်ရတဲ့နှစ်ပတ်ဖြစ်တဲ့ချက်တလို့မင်းစင်များအနေနဲ့ပေါ့နော်ဟိုရင်ငါးဆက်လုပ်တဲ့နေမှာလည်းခုအချိန်ကာလရှိတယ်အရောစားပိုင်းဟိုကြီးပိုင်းမှာပတ်သက်ပြီးရမီရမီစီရဲ့နှမ်းနှမ်းတဲ့ကဲရည်တည်လောက်တန်ရတဲ့ပေါ့နော်ဒီဒီခုဒီနည်းလေးကြီးဖြစ်တဲ့ကြောင့်မို့လို့ခုအချိန်ကာလရှိကျွန်တော်အနေနဲ့ဒီရှိရည်တည်လောက်တန်ရတဲ့ဆိုလို့ကိုယ်ကဒီကစားတဲ့ဒီတိုင်းဒီကနန်းထိုးတဲ့မင်းစင်တိုင်းအားလုံးပဲတင်းနေလေးသားဖြစ်မယ်လို့ကျွန်တော်အနေနဲ့ပေါ့နော်သုံးသပ်ဝေဖန်လာကြလိမ့်မယ်လို့လည်းအပြီးဝါးချင်းကြည့်ပါခင်ဗျာဒီတော့ကျွန်တော်ဒီမှာလည်းပဲယခုလက်ရှိလက်တွဲနေတဲ့ဟိုအရင်းတွေကနေမှယခုဆန်ကားလာပြီးလက်တွဲနေတဲ့အမင်းစင်များလည်းရှိတယ်လို့ဒီပြည်တော်တစ်ပတ်ကနေမှစတင်ပြီးတော့အတိတ်တော်ဆက်တဲ့အမင်းစင်များလည်းဆက်တယ်ပြီးတော့လာရောက်ထိုးတဲ့အမင်းစင်များလည်းရှိထားတဲ့အတွက်ကြောင့်မို့လို့ဒီထက်ကနေပြီးတော့ကြီးကြီးနေတဲ့အမင်းစင်များလည်းကနေမှပေါ့နော်ယခုလာမယ့်တစ်ပတ်အတွက်အတိတ်တော်အမင်းစင်များဆက်တယ်ပြီးတော့ခဏညာထိုးကြည့်တယ်ဆိုတဲ့ပဲဆက်ချရုံဒီစာဖြင့်ခဏထိုးရမှာလည်းဆိုလို့ဒီချာလေးပြရအောင်ဖြစ်ပါခင်ဗျာ
အယောစာကတော့ဆစ်ဆဲကံအပြေဝရရှိပါမယ်။ဒါပြီးတော့ဒီမှာခဏထိုးတဲ့ဒီလိုင်းကအထူးအကျိုးခံစားခွင့်လည်းရရှိမှာဖြစ်ပါတယ်။ဒီမှာအထူးအကျိုးခံစားခွင့်ကတော့မစီရိုအနေနဲ့ထိုးတာတဲ့ဒီကော်မရှင်အောင်ပြတဲ့မျိုးတွေရှိပြီး9000ကျပ်ဖို့ပြတာနဲ့အနည်းဆုံးကော်မရှင်900ခန်းနဲ့ကော်မရှင်လေးစာရလို့ရပါမယ်။တော်တော်လည်းတော့ဆိုတော့ကော်မရှင်600ခန်းနဲ့ပြန်ပြီးမှာပေါ့နော်။ပြန်ရရှိမယ်။တသိန်းနဲ့တသိန်းမျိုးဆိုတော့ကော်မရှင်က600ခန်းလုံးမှာစာတက်ပြီပေါ့နော်။ဒီလိုထိုးသေးသေးများများလို့ရောင်းဝယ်လေးတွင်းတို့ရရှိမဲ့ကော်မရှင်နှုန်းထားလေးတွေကလည်းဒီထက်ပိုပိုတိုးပြီးတော့600ခန်းလုံး900ခန်းလုံး30 17 12 13စာတက်ပြီပေါ့နော်။တိုးတိုးပြီးတော့ရရှိပါနိုင်တဲ့အခွင့်အရေးတွေအနေနဲ့ဒီလိုစီမံခန့်ခိုးတဲ့ဒီတိုင်းမမမမရရှိတဲ့အခွင့်အရေးတွေအစိုးရရတယ်လို့ပေါ့နော်။ကော်မရှင်နှုန်းထားလေးတွေဝင်နေတယ်ဒီကိစ္စလေးမျိုးပေါ့နော်ဒီကိစ္စလေးသိရမယ်အထူးအခွင့်အရေးတွေဝင်နေအားလုံးကိုရရှိစေခြင်းနဲ့အတွက်ကြောင့်မို့လို့ပြုလုပ်ပေးတာဖြစ်ပါတယ်ညာအဲ့တော့ဆက်တဲ့မျိုးဆိုရင်တော့ကျွန်တော်ရဲ့ဘာသာဖုန်းနဲ့ပတ်သက်တဲ့3969689999ဆိုတဲ့ဒီဘာသာဖုန်းနဲ့တော့ကိုတော့မမားစီရဲ့မက်ဆေ့ချ်အားလုံးကိုဆက်တယ်လို့ရပါမယ်ခင်ဗျာစီလိုရုံးမှာနံပါတ်ကိုဆက်တယ်မိတာပါဖြစ်ရင်ဖုန်းနံပါတ်မှိုင်းဆက်တယ်မိတာမျိုးပေါ့နော်ကြည့်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဘက်ကနေမှာပေါ့နော်မက်ဆေ့ချ်အနေနဲ့မှိုင်းဆက်တယ်မိဖြစ်ဖြစ်အောင်လို့ဒီပေးချင်ရင်းထပ်ခါပြပြပေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီမှာဆီမှာခဏထုံးမဲ့ဒီရဲ့မိတ်ဆွေများအားလုံးကတော့ပေးချင်လို့ရှိတယ်ပေါ့နော်ပေးချင်ကလည်းပဲအားလုံးလက်ခံနိုင်တဲ့အချိန်လေးပေါ့နော်ဒီနေ့ထဲမှာဆိုရင်7နာရီ25မိနစ်တိထုံးချိန်လေးရရှိပါတယ်ဒီနေ့ထဲမှာဆိုရင်3နာရီ50မိနစ်တိကနေထုံးချိန်လေးရရှိပါတယ်ပြီးတော့ပေးချင်လို့မတိုင်ခင်မှာဘာသာဖုန်းနံပါတ်ကိုမမားစီရဆက်ပေးပြီးတော့ပေါ့နော်စိတ်ချရင်းစားပြမိတ်ဆွေများအားလုံးလည်းခဏထုံးလာရောက်ထူအပ်ပေးလို့ရပါတယ်လို့ပြောချင်ပါတယ်နော်ပြည့်စုံကြတဲ့မိတ်ဆွေများတို့တောင်းချင်နိုင်ရင်နာမည်တမမှာပေါ်ကနေလို့ဖြစ်အောင်ဒီအောင်ခဏခါခါလာကြပြီးတော့အားလုံးလည်းအစီအစဉ်ချပါလိမ့်မယ်နော်အဲ့တော့ Fiber Network ကလေးကိုတော့ခေါင်းပြန်ပြောပြပါမယ်။ Fiber အသုံးမပြုတဲ့မိတ်ဆွေများရှိတယ်ဆိုရင်လည်းဒီဖုန်းနံပါတ်ကိုပဲပေးပြီးအကောင့်ရှိပါတယ်။ပေးပြီးအကောင့်ကနေပြီးတော့ဖတ်တယ်နိုင်ပါခင်ဗျာ။ Fiber ကတော့မင်းအဓိကပေါ့နော်။အလုပ်လုပ်ပေးတာဖြစ်တဲ့အကြောင်းမို့လို့ Fiber မှာဥစားပေးဆက်ပေးပါခင်ဗျာ။ Fiber နံပါတ်ကတော့3998906999ပါခင်ဗျာ။အဲ့တော့မိတ်ဆွေများအားလုံးကနံပါတ်ကလေးကိုမှတ်ရင်းဆက်တဲ့တာမျိုးဖြစ်အောင်လို့ဒီနေ့ညလေးအတန်းနဲ့ရောကျွန်တော်တို့ပေါ့နော်စာတယ်အမလေးလေးနဲ့ရောဒီစာလေးကြီးပြပေးထားဖြစ်တဲ့ကြောင့်မင်းကြီးအားလုံးမှမှတ်တယ်ဆက်တယ်ပြီးတော့ဒီလိုအီးမေးလ်ကြီးနဲ့အရေးကြီးဆက်တယ်လက်ထဲလောက်ကိုင်းလို့ရပါတယ်ကျွန်တော်ဘက်ကနေဟိုမှာဆက်ဆံလို့ရရှိလက်ထဲလောက်ကိုင်းလို့ပို့သားပြီးကော်မရှင်ရောင်းပြန်လို့ဒီကနေ့အမှုတမဆူအားလုံးကိုလည်းဆက်ဆံနေဖိတ်ခေါ်ပါခင်ဗျာအဲ့တော့အရေးကြီးစွာဖြင့်ဆက်တယ်နိုင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာအလုံးလုံးကိုင်းတဲ့အပေါ်မှာလည်းတောင်းဝင်းမှုတောင်းဝင်းဆောင်အပြေဝပြုလုပ်နေတာဖြစ်တဲ့ကြောင့်ဒီလိုအီးမေးလ်ကြီးဆိုတာဒီနေ့အချိန်နံပါတ်လောင်းနဲ့ရရှိနေတဲ့ဆောင်ကြီးကိုလည်းကျွန်တော်မရှင်များအားလုံးပဲအတူဆုံးဖြစ်ပါတယ်ခင်ဗျာဒီအတွက်ကြောင့်အားလုံးပဲကြိုးစားဆက်ချစွာပြန်ဆက်ပြီးကျွန်တော်များလာရောက်ထူအပ်ပေးနိုင်ပါတယ်ခင်ဗျာဒီကလေးတင်ပြလိုက်တဲ့ခုံညာလေးတွေနဲ့ပိုင်လိုက်ဆက်ဖို့ဒီလိုလိုနော် second shot ညီချင်းကြီးရှင်းထားလို့ရပါတယ်ခင်ဗျာပြီးတော့မှနောက်နေ့ပြန်ကြည့်ကြည့်နေဆိုရင်ကျွန်တော်အနေနဲ့တင်ပြထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုအချိန်ကြီးပေါ့နော်ပြန်လေးရှင်းရှင်းလေးလုပ်ရပါတယ်အဲ့တော့မရှင်များအားလုံးပဲအချိန်ကြီးကြပါစေဒီနာမည်တစ်ပတ်ခင်းပါလေဒီချစ်တစ်ပတ်ထပ်ပေါ့ပေါ့ကနေလေးကိုခင်းနေစားရရှိကြပြီးတော့အားလုံးပဲပေါ့ကောင်းတွေကိုခင်းနေစားရရှိပါစေလို့ရပါမယ်ဆီလိုကောင်းတော်လို့ရပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်